အားလုံးပဲမင်္ဂလာပါTHIHA channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်ယနေ့ပြောပြမယ့်အကြောင်းအရာကတော့ the adaptive spectrum လို့ခေါ်ပါတယ်ပေါင်းစပ်ရောင်စဉ်အကြောင်းကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ကတော့THIHAပါအလင်းကအယောင်ရဲ့အရင်းမြစ်ဖြစ်တယ်ဆိုပြီးတော့နျူတန်က3မြောက်ဖန်လုံးကိုသုံးပြီးတော့တည်ပြခဲ့ပါတယ်ကျွန်တော်ဒီကွန်ပျူတာကိုသုံးပြီးတော့ဒီဇိုင်းဆွဲမယ်ကျွန်တော်ဓာတ်ပုံရိုက်မယ် digital media တခုကိုအန်နီးဆောင်ရွက်မယ်ဆိုလို့ရှိရင်ပေါင်းစပ်အယောင်တွေကိုကျွန်တော်တို့သုံးအောင်မှာဖြစ်ပါတယ်အင်္ဂလန်နိုင်ငံမှာရှိတဲ့ယူပဗေဒပညာရှင်တဦးဖြစ်တဲ့ Thomas Yan ဆိုလို့ရှိရင်အနီးရဲ့အဝါရဲ့အပြာရဲ့ကိုခြေခံအယောင်အဖြစ်သတ်မှတ်ခဲ့ပါတယ်အဲဒီရဲ့အယောင်အပြင်ကျွန်တော်တို့ဒီအခုကျွန်တော်ပြမယ် RGB ပေါ့ဗျာ red green blue ဒီအယောင်3ရောင်ကိုလည်းပေါင်းစပ်မယ်ဆိုလို့ရှိရင်သူကအလင်းတစ်ခုကိုထုတ်လွှတ်နိုင်တယ်ဆိုတာကိုသူကတွေ့ရှိခဲ့ပါတယ်ဒီကျွန်တော်တို့အနီးရဲ့အစိမ်းရဲ့အပြာရဲ့ဒီအယောင်3ခုဟာအလင်းရဲ့အယောင်များဖြစ်ပြီးတော့ဒီအယောင်3ခုကိုပေါင်းစပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကပေါင်းစပ်ရောင်စဉ်ဖြစ်တဲ့ adaptive spectrum လို့သတ်မှတ်တာဖြစ်ပါတယ်ကျွန်တော်ပေါင်းစပ်ရောင်စဉ်ဟာဆိုလို့ရှိရင်ဒီမှလာတဲ့အလင်းတန်းရောင်စဉ်များဖြစ်တဲ့ဒီတက်တန့်ရောင်စဉ်များကဲ့သို့လျှက်စစ်တန်လိုက်လိုင်းများဖြစ်ပါတယ်ကျွန်တော်10 rand physics ထဲမှာပါပါတယ်3မြောက်ဖန်လုံးတစ်လုံးကိုကျွန်တော်တို့ဒီနေရောင်ကြီးထိုးလိုက်မယ်ဆိုလို့ရှိရင်အယောင်9ရောင်ထွက်လာမှာပါနီမောဝါစိမ့်ပြာနယ်ရမ်းဆိုပြီးတော့ကျွန်တော်အလင်းတိုင်းမှာအလင်းရဲ့လှိုင်းတွေကိုကျွန်တော်တို့ကသတ်မှတ်ထားပါတယ်အဲ့ဒီအလင်းရဲ့လှိုင်းတွေကိုကျွန်တော်တို့ကနန်နိုမီတာနဲ့သတ်မှတ်ထားတာဖြစ်ပါတယ်ဒီ spectrum ရောင်စဉ်မှာဆိုလို့ရှိရင်ကျွန်တော်400နန်နိုမီတာကနေပြီးတော့940နန်နိုမီတာအကြားကိုကျွန်တော်တို့က adaptive spectrum လို့ခေါ်တာဖြစ်ပါတယ်။အောင်တစ်ယောက်နဲ့တစ်ယောက်ပေါင်းဆက်ပြီးမှထွက်လာတဲ့ရောင်စဉ်တန်းတွေကိုပြောတာပါ။ကျွန်တော်အလင်းရောင်စဉ်လှိုင်းတူဖြစ်တဲ့ဒီ purple နဲ့ blue ပေါ့။အဲ့ဒီရောင်စဉ်လိုင်းမှာဆိုရင်ကျွန်တော်400နန်နိုမီတာကနေပြီးတော့900နန်နိုမီတာကြားကိုခေါ်တာဖြစ်ပါတယ်။ purple ကဒီ400နန်နိုမီတာမှာဆိုလို့ရှိရင်ဒါ purple ပဲကျွန်တော်ခရမ်းရောင်ကိုခေါ်တာပါ။ကျွန်တော်ဒီရောင်ဆိုလို့ရှိရင်ဒါမဂျန်တာပန်းခင်းရပေါ့ကျွန်တော်ပန်းသွေးနီအောင်လို့လည်းကျွန်တော်ခေါ်ပါတယ်ပြီးရင်ကျွန်တော်နောက်ထပ်အလင်းလှိုင်းလက်ဖြစ်တဲ့ကျွန်တော် green နဲ့ orange သူကဆိုလို့ရှိရင်ကျွန်တော်900နန်နိုမီတာနဲ့600နန်နိုမီတာကြားကိုသတ်မှတ်တာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်600နန်နိုမီတာနေပြီးတော့940နန်နိုမီတာကြားမှာအလင်းရောင်စဉ်လှိုင်းရှည်လို့ကျွန်တော်သတ်မှတ်ပါတယ်သူကအဝါရောင်နဲ့အနီရောင်ပါအဲ့ဒီထဲမှာကျွန်တော်ကဒီမှာ red green blue ကျွန်တော်ဒါကတော့ primary color လို့ခေါ်မှာပေါ့အဲဒီရောင်3ရောင်ကိုပေါင်းဆက်ပြီးတော့ဂျားရထွက်လာတဲ့ရောင်စဉ်တွေကိုကျွန်တော်က adaptive spectrum လို့ခေါ်တာဖြစ်ပါတယ်ဘာမှမသတ်မှတ်ထားလို့ရှိရင်ကျွန်တော်ကအလင်းကို0လို့သတ်မှတ်တာဖြစ်ပါတယ်ဘာမှမရှိတဲ့အရောင်ဘာမှမရှိတဲ့ color မှာအနက်ရောင်လို့သတ်မှတ်တာပါကျွန်တော်တအားလင်းပြီးဖွေးနေပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကအဖြူရောင်နဲ့သတ်မှတ်တာဖြစ်ပါတယ်ကျွန်တော်ကဘာမှမရှိတဲ့ no color ကို0လို့သတ်မှတ်ပြီးတော့ဒီအရောင်နဲ့အတောက်ပသုံးအရောင်ကိုကျွန်တော်က255နဲ့ကျွန်တော်ကသတ်မှတ်တာဖြစ်ပါတယ်ကျွန်တော်ကအမောင်းနေအလင်းဘက်ကိုသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဘာမှမရှိတဲ့အရောင်မှာကျွန်တော်ကအနက်ရောင်သတ်မှတ်ထားတာဖြစ်ပါတယ်အဲဒါကြောင့်မို့လို့ကျွန်တော် background ကိုကျွန်တော်အနက်ရောင်ရွေးပေးလိုက်တာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ကအနီရောင်ယူမှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာကျွန်တော်တို့က RGB ဆိုပြီးတော့ကျွန်တော်ဒီ main color 3ခုရှိပါတယ်အဲဒီမှာကျွန်တော်တို့ကဒီအနီရောင်ယူမှာဖြစ်တဲ့အတွက်ကြောင့်မလို့ R မှာ255ထားလိုက်မှာဖြစ်ပါတယ်ကျန်တဲ့နှစ်ခုမှာ0ထားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကအနီရောင်ရသွားပါပြီနောက်ထပ်တစ်ရောင်ကကျွန်တော်က green အစိမ်းရောင်ဖြစ်ပါတယ်ဒီမှာဆိုရင်လည်းခုနအတိုင်းပါပဲကျွန်တော်ကG မှာ255ထားပြီးတော့ကျန်တဲ့နှစ်ရောင်မှာ0ထားမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကအစိမ်းရောင်ရသွားပါပြီပြီးတော့နောက်ဆုံးရောင်ဖြစ်တဲ့ကျွန်တော်က blue ပြာရောင်မှာ B မှာကျွန်တော်က255ထားမှာဖြစ်ပါတယ် B မှာ255ထားတာဆိုတာကျွန်တော်ကအပြာရောင်တစ်ခုကိုကျွန်တော်ကအလင်းဆုံးကိုကျွန်တော်သတ်မှတ်လိုက်တာဖြစ်ပါတယ်ကျန်တဲ့ red နဲ့ green နဲ့မှာကျွန်တော်တို့ကအနက်ရောင်နေလို့သတ်မှတ်လိုက်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ကအပြာရောင်ရပြီဖြစ်ပါတယ်ဒီရောင်သုံးခုကိုကျွန်တော်တို့က linear dodge ပြောင်းပေးရမှာဖြစ်ပါတယ်အဲ့လိုမျိုးပြောင်းလိုက်လို့ရှိရင်ဒီမှာ adaptive color တွေကျွန်တော်တို့ကအပေါင်းဆက်အရောင်တွေထွက်လာပါပြီ
ကျွန်တော်ဒီမှာဆိုလို့ရှိရင် RGB ဒီရောင်3ရောင်ပေါင်းဆက်ခြင်းအပြင်ကျွန်တော်တို့ကအဖြူရောင်ဖြစ်လာတာဖြစ်ပါတယ်ကျွန်တော်ဒီမှာ green အစိမ်းနဲ့ blue ပေါင်းမယ်ဆိုလို့ရှိရင်ဒီမှာစိမ်းပြာရောင်ဖြစ်လာမှာဖြစ်ပါတယ်ဆိုင်ရန်ကျွန်တော်ဒီအနီနဲ့အစိမ်းနဲ့ပေါင်းမယ်ဆိုလို့ရှိရင်ကျွန်တော်က yellow အဝါရောင်ဖြစ်လာမှာဖြစ်ပါတယ်အနီနဲ့ပြာနဲ့ပေါင်းမယ်ဆိုရင်ကျွန်တော်က purple ခရမ်းရောင်ဖြစ်လာမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်နီမောဝါစိန်ပြာနယ်ရန်ဒါဆိုရင်ကျွန်တော်က spectrum ရောင်စင်ပုံစံဖြစ်သွားပါပြီဒီပေါင်းစပ်ရောင်တွေကိုကျွန်တော်ဘယ်မှာသုံးလဲဆိုရင် TV monitor တွေ projector တွေ multimedia product တွေဖြစ်တဲ့ကျွန်တော်ဖုန်းတို့ဘာတို့ပေါ့အဲ့လိုမျိုးတွေမှာကျွန်တော် RGB color ကိုပဲသုံးပါတယ်သူ့ရဲ့ screen ဖန်သားပြင်ပေါ်မှာပေါင်းစပ်ရောင်စင်ဖြစ်တဲ့ကျွန်တော် adaptive spectrum method ကိုသုံးပြီးတော့ရောင်တွေကိုကျွန်တော်တို့မျက်လုံးဖြင့်မြင်ရတာဖြစ်ပါတယ်ဒါဆိုရင် RGB အကြောင်းကိုနားလည်လောက်ပြီးထင်ပါတယ်ကျွန်တော်ပြောပြပေးတဲ့ video file တွေကမိတ်ဆွေတို့တထောင်တညာနေအသုံးတည့်ရဆိုရင်ကျွန်တော်ရဲ့ဒီ channel ကို subscribe လုပ်ခဲ့ပေးပါအောင်အားလုံးအဆင်ပြေကြပါစေ